بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله الأمين وعلى آله وصحبه أجمعين اللهم إنا عبيدك بنو عبيدك بنو عبا بنو إمائك نواصينا بيدك ماض فينا حكمك عدل فينا قضاؤك نسألك اللهم بكل اسم هو لك سميت به نفسك أو أنزلته في كتابك أو علمته أحدا من خلقك أو استأثرت به في علم الغيب عندك أن تجعل القرآن العظيم ربيع قلوبنا ونور صدورنا وجلاء أحزاننا وذهاب همومنا وغمومنا برحمتك يا أرحم الراحمين اللهم أمين اللهم إنا نسألك علما نافعا وعملا صالحا ورزقا حلالا طيبا اللهم أمين يا رب العالمين chicken laser you the adam iba mya ni ko monoma mya nyin nge nyi ma nge mya khmyar assalamu alaikum wa rahmatullahi wa barakatuh alhamdulillahi rabbil alamin apan sin khan aya ya a long lo ko phan sin mwe myu siman khan khwe thain chu ku kae mu ro mu ro tabari do ibada kha wo ku kae chin ko khan dai do mu ro allah hu shin mya a ချင်းမထောပနာကျေးဇူးပြုခြင်းကိုရွတ်ဆိုပါရယ်ရှင်မြတ်အားရှင်မြတ်ဟာကျွန်တော်တို့ကိုတပန်းပြန်လဲပြီးတော့အလ္လာဟ်ဟူရှင်မေကလာမုလ္လာဖြစ်တဲ့အမိန်တော်စကားတော်ကိုလေးလာခွင့်ပေးတဲ့အလ်ဟမ်ဒူလ illah အဲ့တော့ဒီကျွန်တော်တို့ကုရ်အန်ကျမ်းတော်မျိုးကိုရွတ်ဖတ်တဲ့သင်ခန်းစာဖြစ်ပါရယ်ကျွန်တော်တို့ရွတ်ဖတ်မယ့်သင်ခန်းစာကတော့အင်ရှာအလ္လာဟ်တအလာအလ္လာဟူရှမေမဟာကရုဏာတော်ဖြင့်ဆူရတုလ်မူတဖီဖီနဆူရတုလ်မူတဖီဖီနဆူရာနံပါတ်83ဖြစ်ပါတယ်ခင်ဗျာဆူရာနံပါတ်83ဆူရတုလ်မူတဖီဖီနဟီကနာအီဆူရာဟာအာယတ်36ပိုက်ရှိပါတယ်အာယတ်36ပိုက်ကိုဒီနေ့ကျွန်တော်တို့အားရတော့တစ်ကနေ6ထိကိုပဲကျွန်တော်တို့လေ့လာသွားမှာဖြစ်ပါလေ။အားရတော့ဒီစူရာဟာနိုင်ငံရှီလျာတိကျွန်တော်တို့ဒီနေ့တစ်ကနေ6ထိကိုအတူတူကဖတ်ယူလေ့ကျင့်ပြီးတော့ဒီတစ်ကနေ6ထိရဲ့အဓိပ္ပာယ်တက်ဆီရ်အဓိပ္ပာယ်ကိုကျွန်တော်တို့အင်ရှာအလ္လာဟ်တအလာမျှဝေလေ့လာပါမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အခုအတူတူကဖတ်ယူလေ့လာကြရအောင်အရေးကြီးတဲ့တဂျူဝိဒ်ဥပဒေများနဲ့ပတ်သက်လာရင်လည်းအရေးကြီးတာဒီကိုဖော်ပြသွားပါမယ်အင်ရှာအလ္လာဟ်ဟူတအလာအဲ့တော့ခုနပြောလိုပဲဒီနေ့ကျွန်တော်တို့ဆူရာတုလ်မူတာဖီဗင်ဆူရာနံပါတ်83အာယတ်တော်ကတော့36ပိုက်ရှိတာကိုကျွန်တော်တို့ဒီနေ့တစ်ကနေ6ကြီးပေါ့နော်အကြောင်းအရာတရားမှန်နေနဲ့ပတ်သက်ပြီးတော့အထူးသဖြင့်ဒီတစ်ကနေ6ကြီးကအလ်မူတော့ဖီဖီနအလ်မူတော့ဖီဖူန်ဆိုပြီးလူဒီလဲဆိုလို့ရှိရင်အလေးခိုးတဲ့လူများရောင်းဝယ်ဖောက်ကားမှုလုပ်တဲ့အခါမှာတောင်းတို့တင်းတို့ချင်ခွင်များကိုလူများစီကနေဝယ်တဲ့အခါမှာတော့အပြည့်နေမှာအပူတောင်းပြီးတော့အခြားသူကိုရောင်းတဲ့အခါမှာတော့သူတို့ကလေးခိုးတယ်သူတို့အလ်မူတော့ဖီဖူနအလ်မူတော့ဖီဖီလို့ခေါ်ကြတယ်ဒီလူများနဲ့ပတ်သက်ပြီးအော်လာဟူရှင်မြတ်ကတရားမဏိမှာဂျဟန္နမ်ရဲ့မြင်းရှိတယ်ဆိုတဲ့အကြောင်းကိုသတိပေးဟောဆောထားတယ်အလေးမခိုးကြဘူးပေါ့နော်မစင်းလဲကြဘူးရောင်းဝယ်ဖောက်ပါတဲ့အခါတော့ဒီခုဆိုတော့ကျွန်တော်တို့ဒီနေ့ဖတ်ရအောင်ဒီကနေ6ခုأعوذ بالله من الشيطان الرجيم
أعوذ بالله من الشيطان الرجيم. أعوذ بالله من الشيطان الرجيم. بسم الله بس بس سینی اتن سن بیامه نا سیزن اتن سیزن نه بو نا جارا یا نو سوت دی سین اکی آگا رخ ریخوا تو مرخا وا سوده کمی پاین سن نه ریخوا رخا وا تو به اتن سیزن نه جارا یا نو سوت رو بس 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 الو پیتا و جیس می مامه بسم الله الرحمن الرحيم ديله كنا سين لو به رخاوا اتن سيزن نه بسم الله الرحمن الرحيم بسم الله الرحمن الرحيم بسم الله الرحمن الرحيم آيات نبات ويل للمطففين ويل لام لونغو لي لام نه باومه لام غو لام نه باومه لول ما سوي ابو الا ادغام بلا غنا لو كوره ادغام بغير غنا لو له كوره ပေါင်းဆက်ပြီးတော့ဣဒဂေါဆိုပေါင်းဆက်ပြီးတော့မငီးရဘူးเนาะမဆွဲရဘူးညှိတံကိုလည်းမဆွဲရဘူးညှိတံမရှိဘူးဆွဲလည်းမဆွဲရဘူးဝိုင်လူလီဝိုင်လူအကေဝိုင်လူအဲ့လိုဆွဲလိုက်မှာတော့မဆွဲရဘူးပေါင်းမယ်မဆွဲရဘူးမငီးရဘူးဝိုင်လူလီမူဆလီဝိုင်လူလီမူတဖဖီဖင်ويل للمطففين ويل للمطففين هاي دون بني الذين إذا اكتالوا على الناس يستوفون إذا كاف قول لي دان لي توبي من على حمسون لو كوري كاف دي دوا شدتون شدتون اتن مخرج ما بين နေတဲ့အတွက်သူရအတန်ထွက်လာအောင် hamsun လေးတန်လေးနဲ့เนาะအတန် kaf ရအတန်ထွက်လာအောင် izak လေးတန်လေး izak talu izak talu ဒီစနာတော့မယ်အရောနံပါတ်1 allazina izak talu alan الناس يستوفون ينفع ما آية دون مني الذين إذا اكتالوا على الناس يستوفون
الذين إذا اكتالوا على الناس يستوفون. الذين إذا اكتالوا على الناس يستوفون. الذين إذا اكتالوا على الناس يستوفون. آيات نمبر 3 وَإِذَا كَالُوهُمْ أَوْ وَزَنُوهُمْ يخسرون. آيات نمبر 3 بيانفهمي وَإِذَا كَالُوهُمْ أَوْ وَزَنُوهُمْ يُخْسِرُونَ. بيانفهمي آيات نمبر 3 وَإِذَا كَالُوهُمْ أَوْ وَزَنُوهُمْ يُخْسِرُونَ. وَإِذَا كَالُوهُمْ أَوْ وَزَنُوهُمْ يُخْسِرُونَ. يخسرون. وإذا كالوهم أو وزنوهم يخسرون. آيات نمبر 4 Ayat nombor 4 di channel Hamami Ala yadhunnu ulaika annahum mab'usun. أَلَا يَظُنُّ أُولَئِكَ أَنَّهُمْ مَبْعُوثُونَ. يَظُنُّ Ulaika no o mahobu o adam hobu u the chow me bo myama lo the chow me dan na ni set de ulaika ulaika o adam hobu no ro teacher pyan na thaw ma me ayat number 4 ala yazunnu ulaika annahum مبعوثون. مب باغو قلقلة صغرى بدنا مب مبعوثون
mabe be mabo mhogu mabe be baga atan pare atan talqiq po no atan pare alistifal atan nain ne nain no kong yi po no nain no kong yi ro mabe mabe mab'usun mab'usun ro ayat number 4 bian na thong ni no ala yazunnu ulaika annahum mab'usun الا يظن اولئك انهم مبعوثون اولئك ما ဥရဲ့ဘေးမှာရေးထားတဲ့ဝါဟုကအဲ့ဒါအတန်မရှိဘူးเนาะရေးပြီးတော့အတန်မထွက်ဘူးဥမဟုတ်ဘူးเนาะဥအတန်မဆွဲရဘူးဥပဲဥလာအိကဟင်အလာယဇွန်နူဥလာအိကအန်နဟွမ်မဘူဆူအာယတ်နံပါတ်5လီယောမင်အဇီမ်လီယောမင်အဇီမ်လီယောမင်မင်တဝဆတ်မင်မမင်အဲ့လိုနဲ့အတန်နဲ့လေတဝက်နဲ့ဆန့်ရတယ်ကြရယနုဂျူဇီမင်းအဆော့တ်အတန်ရဲ့အနှဲငယ်ဆန်မင်းအကေလီယောမင်းအဲ့လိုပြတ်တော့ကြည့်ဆိုမာမယ်နော်လီယောမင်းအဲ့ဒီကြရယနုဂျူဇီမင်းအဆော့တ်တဝဆုတ်လို့ခေါ်တယ်ပိုင်နီယာလို့လည်းခေါ်တယ်အနှဲငယ်အတန်စီးစင်းတယ်အဲ့တော့လီယောမင်းနော်လီယောမင်းအဇီမ်ကြရယနုဂျူဇီမင်းအဆော့တ်တီအတန်အနှဲငယ်စီးစင်းတာဒီဘိုင်နီယာလို့လည်းခေါ်တယ်တဝဆုတ်တော်လို့လည်းခေါ်တယ်ဒီကုန်ကြီးကိုအဲ့ဒီကုန်ကြီးပိုင်ဆိုင်တဲ့အခရာ၅လုံးရှိ၅ခုရှိတယ်လင်းဥမာရုလင်းကလမ်နူန်အိုင်မီမ်ရောလင်းဥမာရုဆိုပြီးတော့အလွယ်တကူပညာရှင်များကကျွန်တော်ချက်လို့နဲ့မှတ်လို့လွယ်အောင်အဲ့ဒါလို့ဝါကျလေးဖွဲ့ပေးခဲ့တယ်လင်းဥမာရုဟင်ဒီ၅ခုအတန်လေးကအနေငယ်စီးစင်းနဲ့စံပေးရတယ်လီယောမင်းเนาะအကေပြတ်တော့ကြည့်လီယောမင်းအဇီမ်အဲ့လိုပြတ်တော့ကြည့်ဆိုမားမယ်မင်းလီယောမင်းအဇီမ်လီယောမင်းအဇီမ်လီယောမင်းအဇီမ်အာယတ်နံပါတ်6ယောမယကူမွန်နာစူလီရဗ်ဘီလ်အာလမီနယောမယကူမွန်နာစူလီရဗ်ဘီလ်အာလမီနيوم يقوم الناس لرب العالمين لرب العالمين
يوم يقوم الناس لرب العالمين. يوم يقوم الناس لرب العالمين. Alhamdulillah. Rodini jenaru lichin de ayat romya garo tika ni chauki pono suratul mutaffifin. Surah number 63. Di surah ma di kana ma ayat otong zene chau pai shi de. Tapi me dini pono jenaru ya tinggal za tika ni chauki be jenaru kedua lichin ke bibi ku jenaru kau biang pa biang me tika ni chauki. Ilu shi di ayat o chau pai ye أديب التفسير بجنور تجاه يوم إن شاء الله تعالى قومي جنور قوب يوم فابيا من تقاني شوكي بسم الله الرحمن الرحيم ويل للمطففين الذين إذا اكتالوا على الناس يستوفون وإذا كالوهم أو وزنوهم يخسرون ألا يظن أولئك أنهم مبعوثون ليوم عظيم يوم يقوم الناس لرب العالمين الحمد لله لو دعا سلوشين سورة المطففين سورة Mutaffifin surah number 63 sebare kami ku jenru bi iznillah taala Allahu shmai alu ro mai no pin jenru bi suratul mutaffifin surah number 63 ye no jenru kuna ga payu ke de tika ni 6 thi ye tafsir adibe ku chi ja ja chi yaung inshallah taala ro di suratul mutaffifin ga quran jenru me the ma Surah number 63 miao phit par de. Quran janum me the ma surah paung 134 kanda 134 bauk shi le bo no. Titit le. Ai di 134 the ma di suratul mutaffifin ga surah number 63 miao phit par de. Surah number 63 miao phit par de. A lo المطففون المطففين سرغا بيلو لوري كو بيو دله سولو شين اچين الي چين كو ده لوري كو را راو مكا دوميا سيا وي لو يين وي ده كا ما راو دو ا اپي راو مو اپو تاون ده دو ا لوميا تشا لو بيان ياو ده كا ما راو دو ا الي كو ده يو بي ياو ده لو كو دوميا كو بو نو المطففون المطففين لو كو ده نو تاون لو تين لو چين كوين لو ما နော်လိမ့်လေဆင်းလဲတဲ့လူများအကြောင်းပေါ့နော်အဲ့တော့ဘစ္စမီလာဟီရာဟ်မန်ရာဟီမ်လူများမှာကျင်နာညာလာတော်မူလို့ရှင်မဟာကင်းတော်လို့ရှင်အလ္လာဟ်ရှမိတ်နာမည်တော်ဖြင့်စပြုပါ၏အာယတ်တော်နံပါတ်1ဝိုင်လူလ်လ်မူတဖီဖီနဝိုင်လွန်ဆိုတာကငယ်မီဝိုင်လွန်ဆိုတာကငယ်မီဝိုင်လွန်ဝိုင်လွန်ဆိုတာကအစ္စမုလ်ဝါဒီဖီဖီနာငယ်မိမှာရှိတဲ့နေရာတနေရာပေါ့နော်အဲ့တော့ဆိုလိုတာကဝိုင်လွန်ဆိုတာကငယ်မိငယ်မိဒီဘယ်သူတွေအတွက်လဲဆိုလို့ရှိရင်အလ်မူတဖီဖီနအလ်မူတဖီဖီနအလ်မူတဖီဖူနဆိုတာဘယ်သူတွေလဲဆိုလို့ရှိရင်တောင်းတို့လေးတို့ချင်တဲ့အခါတို့မဟုတ်အလေးချင်ချိန်တဲ့ကချင်တာရဲ့ချိန်တာရဲ့ချင်တာကတစ်ခွဲ့နှစ်ခွဲ့အရင်တော့ကျွန်တော်ရှေ့ခေတ်မှာဆိုလို့ရှိရင်တပီနပီတတောင်းနတောင်းလို့ချင်တာပေါ့နော်
ချင်းနာကကိုင်လွန်းလို့ခေါ်တယ်အာရဘီလိုကိုင်လွန်းချင်းနာကအဝဇနုန်မီဇန်ချင်းနာချင်းခွင်အခုကျွန်တော်တို့ခေတ်မှာတော့ချင်းနာတောင်းနာများတယ်ချင်းနာကတော့တော့နေတော့ပြီအဲ့တော့ဘာပဲဖြစ်ဖြစ်ချင်းနာပဲဖြစ်ဖြစ်တောင်းတို့တင်းတို့ချင်းနာပဲဖြစ်ဖြစ်ဟာလာကျွန်တော်တို့ပိတ်တာတို့ကီလိုဂရမ်တို့ကီလိုဂရမ်တို့ဟာလာဒါတွေချင်းနာပဲဖြစ်ဖြစ်အဲ့သူတို့ဝယ်ယူတဲ့အခါမှာတခြားဒေါ်မီကူမထာများနေပြီးတော့ဝယ်ယူတဲ့အခါမှာအပြည့်မဟုတ်ပဲအပြည့်တော့မကပေါ့နော်အပူတောင်းတယ်လူမဲဆရာဝယ်တဲ့အခါမှာကျတော့အပူပြည့်ရှံနေအောင်သူကလိုချင်ဝယ်ပြီးတော့ပြန်ရောင်းတဲ့အခါမှာအလေးခိုးတယ်ယော့ပြီးတော့ရောင်းတယ်အဲ့ဒီလူလူတွေကိုအဲ့လူလူတွေကိုမတော်ဖီဖီလို့ခေါ်တယ်အဲ့ဒီမတော်ဖီဖီများတော့ဝိုင်လွန်းငယ်မီနော်အော်ရှမေကဒီဆိုရာဆာမာအလ်မူတာဖီဖီဆိုရာကချင်းခွင်တို့ချင်းခွင်တို့နော်တောင်းတို့တင်းတို့အလေးချင်းတို့ခိုးတဲ့လေးခိုးတဲ့လူယော့နေအောင်လုပ်တဲ့လူတွေကဟာဆိုလို့ရှိရင်ငရဲမီနဲ့ဖြစ်စီဆုံးရှုံးခြင်းရဲ့အကြောင်းခံဖြစ်တဲ့ဆိုတဲ့အကြောင်းပေါ့နော်လေးခိုးတဲ့လူတို့အဲ့တော့အဲ့တော့နေမှာအော်ရှမေကအလ်လဇီနာအလ်မူတာဖီဖီနာဘဒူရီလေအော်ရှမေကိုရန်ကျွန်တော်တို့ကိုမိန့်ကြားတော်မူတယ်ရှင်းလင်းပြသတော်မူတယ်အဲ့တော့နေမှာမူတာဖီဖီနီကိုအော်ရှမေကရှင်းပြတယ်ဘဒူရီလေအလ်လဇီနာထူထူတို့ဟာတဲ့မူတာဖီဖီဆိုတာထူထူတို့ဖြစ်တယ်တဲ့အီဇက်တာလူအလန်နာစီလူသားများတခြားလူကနေပြီးတော့သူတို့ကဝယ်တဲ့အခါမှာချင်းခွင်းနဲ့ဝယ်တဲ့အခါမှာယက်စတောဖူအပြည့်ဝတောင်းကြတယ်အပြည့်ချိန်တော့လူများစီကဝယ်တော့သူကအပြည့်တောင်းတယ်ဝါအီဇာအဲ့တော့တုံးပါဝါအီဇာကဲလူဟွမ်အဝဇနူဟွမ်ယခူစီရူန်ဝယ်ပြီးတော့တခြားလူပြန်ရောင်းတဲ့အခါမှာတော့နော်ကာလူဟွမ်ဆိုတာကချင်းတာချင်းတွယ်ပြီးတော့ရောင်းတဲ့အခါတုံးမဟုတ်အဝဇနူချိန်ပြီးတော့ရောင်းတဲ့အခါမှာဆိုလို့ရှိရင်ယခူစီရူန်အလေးခိုးကြတယ်အဲ့ဒီလူတွေတော့ဖီဖီအလိုရှိမကဒီမှာကျွန်တော်ကိုသတိပေးနိုးဆိုထားတဲ့အဲ့ဒီလိုချိန်လေးခိုးတဲ့လူတွေတွေ wild ဆိုတာငြင်းမိပျက်စီးဆုံးရှုံးတဲ့ငြင်းမိတော့ဖြစ်တန်ရှိတယ်နော်အလေးမခိုးကြနဲ့ဆုဘဟန်အလ္လာဟွန်းအလ္လာဒီနာအီဇက်တလူအလန်နာစီယစတောဖူန်ဝအီဇာကလူဟွမ်အဝဇနူဟွမ်ယခ်ဆီရူန်အဲ့ဒီမူတဖီဝီဆိုတာကတခြားသောလူထမ်းနေပြီးတော့ဝဲတဲ့အခါမှာတော့သူအပြည့်တောင်းတယ်မလီရောမပေးနဲ့တော့ရှော့မပေးရဘူးတော့လူများဆရာဝင်တော့သူကဟလာအပြည့်တော်မကအပူပါတောင်းတယ်နော်တခြားလူပြန်ရောင်းတဲ့ခါမှာကျတော့ရော့ပြီးတော့လေခိုးတယ်အဲ့ဒီလူတွေပြောဝိုင်းလုံးငြင်းမြင့်ရှိတယ်အဲ့တော့လီမာလုံးရှမေကအလာယဇွန်အူလာအီကအန်နဟွမ်မဘရူစူအလာယဇွန်အူလာအီကအဲ့ဒီလူလေခိုးတယ်မူတော်ဖီဖူးနဲ့သူတို့မသိဘူးလားမယုံကြည်ကြဘူးလားတဲ့အန်နာဟုမုတ်ချသူတို့ဟာမဘီရူဆူတေပြီးတဲ့နောက်ပြန်လဲပြီးတော့ရှင်ပြန်ထားရမှာအော်လောရှမေကသူတို့ကိုတဖန်ပြန်လဲပြီးတော့ရှင်ပြန်ထားစီတော့မူမာကိုသူတို့မသိဘူးလားမယုံကြည်ကြဘူးလားတဲ့လီယောမင်အာဇီမ်အဲရွန်အငါမအော်လောရှမေကလီယောမင်အာဇီမ်သူတို့ကထိုလူတွေမှာကြီးမားလာတဲ့နေ့အတွက်ရှင်ပြန်ထားရမှာသူတို့မသိဘူးလားအဲ့ဒီနေ့ကဘာနေ့လဲယောမယကူမွန်နာစူလရဗ်ဘီလ်အာလမီသူနေ့မှာအနတ်စ်လူသားတွေအားလုံးဖန်ဆင်းကလူသားတွေအားလုံးဟာယကူမူရကြရလိမ့်မယ်အဲ့ဒါကြောင့်မို့ကီယာမတ်နေ့လို့ခေါ်တာအလ်ကီယာမတ်ဆိုဆိုရက်ချင်းအလ္လာဟူရှိမင်းရှေ့တော်မှာလူတိုင်းဟာဟောဖန်ဆင်းကအားလုံးလူသားတွေအားလုံးဟာအလ္လာဟ်ရှိမင်းထံတော်ဘာမှရှေ့တော်မှာရက်ရမယ့်နေ့ကိုကီယာမတ်အလ်ကီယာမတ်ရဲ့ရမယ်နေ့လို့ခေါ်တာလီရဘ်ဘီလ်အာလမီအလ်အာလမီဆိုဖန်ဆင်းကများအားလုံးကိုရဘ်ဖန်ဆင်းမွေးမြူပိုင်ဆိုင်ဆိုးပိုင်တော်မူသောထင်းချုံကုကဲခန့်စီမံခန့်ခွဲတော်မူသောရှင်အရှင်မြတ်ရဲ့ရှေ့တော်မှာရဲ့ရမယ်နေ့ပဲအဲ့ဒီကြီးမားလာတဲ့နေ့ဆိုတာလီယောမင်းဟောဇီမ်ယောမနော်ယကူမွန်နာစုလီရဘ်ဘီလ်အာလမီအဲ့ဒီနေ့မှာလူသားတွေအားလုံးဟာအလ္လာဟူရှိမေရှေ့တော်မှာရကြမယ်နီဘလို့ရကြမလဲကျွန်တော်တဖ်ဆီရူအီဘနုကစီနာနေပြီးတော့အချို့ဟာဒီသ်တော်ကိုကြည့်ကြရအောင်နော်အဲ့တော့အီဘနုကစီကဘာပြောတယ်ဆိုလို့ရှိရင်အိုင်ယကူမူနာဟူဖာတန်ဥရာတန်
غرلا في موقف صعب حرج ضيق ضنك على المجرمين ويغشاه من أمر الله تعالى ما تعجز القوى والحواس عنه قيامني ما لداري آلو ومشمع شير وما مبلو يعمل حفاتا فانا ما بابو عراتا ولي سلي غرلا غرلا سراغا خطنا مبشتها خطنا سراغا ကျွန်တော်တို့ ဒီ ဒုနီယာ မှာ နေစဉ် တမန်တော်မြတ် ဆလ္လာလ္လာဟူ အလัยဟီ ဝဆလမ် ရဲ့ ဆွန်နာ တော် အရာ အမျိုးသားများ ဟာ ယောက်ျားသားများ ဟာ အရှိန် ကရ ဲ့ ဟာလာ ဒီ ထိတ် ကအ yi ခွန် ကို ဖျက် ရတဲ့ အတ ခတနာ အဲ့ဒီ ကေယာမန် နေ မှာ ဆိုလို့ရှိရင် မိမိ ရဲ့ မိခင် ဝန်ဘက် ကနေ မွေး ဖွားလာ တဲ့ ပုံစံ အတိုင်း ပဲ ဒါ လူက တော့ အကြီး ပေါ့ နော် အဲ့ဒီ ပုံစံ ပဲ အဝတ် စား လည်း မပါဘူး နော် ခတနာ လည်း မဖြစ် ထားဘူး ခတနာ လည်း မဖြစ် ထားဘူး ဖနတ် လည်း မပါဘူး လူတိုင်းလူတိုင်းယောမယကူမုန်နာစု လရဘ်လ် အာလမီန် အဖန်စင်ကရအလုံးကို ဖန်စင်မွေးမြူ စိုးပိုင်တော်မူတော့ အလ္လာဟ် ရှိမဲ့ စီတော်မှာ ရကြရလိမ့်မယ် ဘယ်လို ရရမလဲ ဟူဖာတန် ဖနတ် မပါဘူး ဟူရာတန် ဝီလီဆလီ ဂူရလန် ခတန် မဖြစ်တာ ပုံစံ အလုံး ရကြမ ရောက်ကြပြီမှ အလုံး အလုံး ညမှာ ကြောက်မွေးပဲ ကောင်းနေနေ နော် ညမှာ ခက်ထန်နေနေ ero ibn kasir ga salabi hadith aw dabu du ha phobya tha de rawal imam malik an nafi' an ibn umar radiyallahu anhuma imam malik asim yan ne an nafi' nafi' rahimallahu tani dzin abdullah bin umar radiyallahu anhuma abdullah ibn umar radiyallahu anhuma ga ان النبي صلى الله عليه وسلم قال تمنوا صلى الله عليه وسلم جن مكره يوم يقوم الناس لرب العالمين حتى يغيب احدهم في رشعه الى انصاف اذنيه ادي نيما بلوتي تروي بيمودي ها نو تشوي دي لو به ترو نيميو دوام سلوشين دي نيو ناتي ياو دي سبحان الله نو حديث ربو ما ابن الاسود الكندي ကဘာပြောတယ်ဆိုလို့ရှိရင် سمعت رسول الله صلى الله عليه وسلم اذا كان يوم القيامه ادنيت الشمس من العباد قيامه ني လို့ရှိရင်နေမင်းကြီးဟာတဲ့နော်လူသားတွေကြီးကျွန်တွေအခုရှိမဲ့ကြီးကျွန်တွေဆိုလူသားတွေနဲ့အလုံးများမှာနီးဆက်နီးကပ်လာလိမ့်မယ်ဘယ်လောက်နီးကပ်တယ်ဆိုလို့ရှိရင် hatta takuna qadra milin aw milain လမ်းတစ်ထောက်စာနှစ်ထောက်စာလောက်ပဲခေါင်းပေါ်မှာပဲအနေလုံးကြီးရအလ္လာဟူအကဘာတမန်မြတ်ကဆက်လက်ပြီးတော့မင်းတို့မူတယ်ကာဖတ်သ်ဟာရူဟူမူရှမ်စုနေအောင်ကသူတို့ကိုဆူဘာနလာပူပြီးမှတော့အေးပြောတာပေါ့ပြီးတော့ချွေးတယ်လို့ဖယကူနူနာဖီလ်အာရကီကပဒရီအာမလီသူရဲ့ကောင်းမှုကုတုအကုတုသူရဲ့အကုတုကိုမူတည်ပြီးတော့ဗောနော်ချွေးတယ်ချွေးတယ်ပျော်သွားပြီးတော့ချွေးတယ်အချို့ဟာမင်းဟူမန်ယာခုဇူဟူအီလာကီဘေးခြေတလုံးတော့နော်အကုတုကမြုပ်သွားတယ်ومنهم من ياخذه الى ركبتي شرود دنيا ကသူရဲ့ဒူးနှစ်ဖက်လောက်ချွေးတွေကမြုပ်သွားတယ် ومنهم من ياخذ الى حقوي ချွာခါလောက်မြုပ်သွားတယ် ومنهم من يلجمه الجام ချွာလုံးဝသူ့ကိုနော်သူရဲ့ပြင့်မှုတွေကသူပျော်ပြီးတော့ချွေးတွေဖြစ်ပြီးတော့မြုပ်နှံသွားတယ်အဲ့လိုကြီးကြောက်စရာကောင်းတယ်ခေယမန်းနေရဲ့အချင်းနေဟောဘဒူတွေလဲနာအူဇူဘီလာအလေးခိုးတဲ့လူတွေဘဒူတွေလဲဆော်လာငါချင်းမဝပြူတဲ့လူတွေဘဒူတွေလဲလူများကိုဆဲဆိုချိန်မောင်းတဲ့လူတွေဘဒူတွေလဲလူများရဲ့အသက်ကိုတတ်တဖြတ်တဲ့လူတွေနာအူဇူဘီလာဘဒူတွေလဲလူများရဲ့ကုန်တိတ်ခါကိုထိခိုက်ပြက်ပြားစေအောင်နော်ကုန်တိတ်ခါချတဲ့လူတွေနာအူဇူဘီလာဘဒူတွေလဲမာနထောင်သွားတဲ့လူတွေဘဒူတွေလဲဆေးရတွေရဲ့အုပ်စာပစ္စည်းကိုဝိုက်တဲ့လူတွေခိုးတဲ့လူတွေဘဒူတွေလဲယတီမ်အယွေမြောက်ခင်အဖေသေးဆုံးတဲ့ယတိအဖမဲ့ကလေးတွေရဲ့ဥစ္စာပစ္စည်းကိုဖြောင်တဲ့လူတွေနာအူဇူဘီလာနာအူဇူဘီလာမူနာဖီကူန်အယ်မူဂျီရီမူန်ပြမှုပြုလုပ်တဲ့လူတွေပါဇက်ကတော့ယုံကြည်တယ်ပြောပြီးနှလုံးသားကငြင်းပယ်တယ်မူနာဖီကတွေအလ္လာဟ်ရှ်မေတူပါမန်ရှင်တဲ့မူရှရီတွေကနော်သူတို့မြုပ်သွားလိမ့်မယ်နာအူဇူဘီလာအဲ့တော့အဗ္ဒူလာဟ်အ ibn ဥမာရ်ကဒီတဘရအတဘရအီမမ် ibn ဂျီရီအတဘရစီမန်ရဲ့ရီဝိုင်းတခုမှာလူသားတွေအဲ့ဒီနေ့မှာယကူလူနာမီအတ်သနအဗ္ဒူလာဘင်ဥမာရ်ကပြောခဲ့တယ်အဲ့ဒီနေ့မှာနေပေါင်း100နေပေါင်း100ရဲ့အမမဟာရှာကွိမီမှာဆုဘဟာနလ္လာနေပေါင်း100အဲ့ဒီနေ့အတွက်ဟွန်းယောမယကူမွန်နာဆူလီရဘ်ဘီလ်အာလမီအဲ့ဒီကိယာမန်နေ့မှာလူသားတွေအားလုံးဟောရှိမဲ့ထာနာဘာမှာ
ယခတယံကိုဖန်ဆင်းမိပြီးတော့ရော့ဘူလာလမင်းယခတယံကိုဖန်ဆင်းမိမှုဆိုပိုင်းထင်ချုပ်ကုကေစီမှာခန့်ခွဲတော်မူတော့အလ္လာဟူရှင်မြတ်ရှိတော်မှာနေပေါင်းယကူမူနမိအတ္တဆန္ဒနေပေါင်းတရားကြီးရမယ်ဆိုပြီးတော့အဗ္ဒူလ္လာဟ်ဘင်အူမာရ်ကအဲ့ဒါလို့ဖတ်ဆာရ်အရှင်လင်းအကျေဖွင့်တယ်ဆုဘဟာနလ္လာဟ်အစ္စလာမ်ရတော့ဒီဆူရာတုလ်မူတာဖီဖီနအဲ့တော့တိကနေ 6ဒီအလ္လာဟ်ရှင်ကကျွန်တော်တို့အလေးခိုးခြင်းကိုဟာရမ်တားမိတာတွေမတရားမှုဖြစ်တဲ့အတွက်အလေးမခိုးရဘူးဒီနေ့ဆီကနေပွေတဲ့အခါမှာလေပို့ပေးဖို့မတောင်းအောင်သူတို့ပေးကိုရောင်းတဲ့သူကပေးတဲ့ကဏ္ဍပေါ့နော်ကိုယ်တော့မတောင်းအောင်ပို့ပြီးတော့အလေးမခိုးနဲ့အဓိကအလေးခိုးတာရောင်းဖောက်ကားမှုမှာမှန်မှန်ကန်ကန်ပေးယူပြုလုပ်ဖို့ရပဲအစ္စလာမ်ကြတော့ကကျွန်တော်တို့သင်ပေးထားတဲ့အလ္လာဟ်ရှင်မြတ
سبحانه وتعالى أعلم وصلى اللهم على رسولنا محمد وعلى آله وصحبه أجمعين اللهم بارك لنا في كيلنا وبارك لنا في ميزاننا وبارك لنا في تجارتنا يا الله جل نورك تندان شينقينه ميزان شينقينه بو كونش مينغلا شيمي بيدنا لو با جنورو يي سيواي ياوي فاوغاونيا بو باركا مينغلا كونش مينغلا شيمي تنا لو با يا الله اللهم امين يا رب العالمين سبحانك اللهم وبحمدك اشهد ان لا اله الا انت استغفرك واتوب اليك السلام عليكم ورحمه الله وبركاته